လဲကုနဲ့ထန်းနမင်ကမြေအေက3000ကျော်မှာဆက်မှုဥယျာဉ်မြို့တော်စီမံကိန်းဆောင်ရွက်ဖို့တိုင်းဆွေရကဒီနေ့လွှတ်တော်ကိုတင်ပြခဲ့ပါတယ်။ဆက်မှုဥယျာဉ်မြို့တော်စီမံကိန်းကိုလဲကုကမြေအေက1000ကျော်နဲ့ထန်းနမင်ကမြေအေက2000ကျော်မှာဆောင်ရွက်မှာပါ။ဒီစီမံကိန်းဆောင်ရွက်မဲ့မြေဧရိယာတွေကဒေသခံတောင်သူလေသမားတွေရဲ့မြေတွေဖြစ်ပြီးဒေသခံတောင်သူတွေကလည်းစီမံကိန်းကိုကန့်ကွက်သူမရှိဘူးလို့တိုင်းဆွေရအဖွဲ့ဝင်ကြီးနော်ပန်းတင်စားမျိုးကလွှတ်တော်ကိုတင်ပြရမှာထည့်သွင်းပြောခဲ့ပါတယ်။ဆမ်မူဦးရဲ့မြို့တော်စီမံကိန်းကြီးပေါ်ပေါက်လာပါကလောက်ကန်အခွင့်အလမ်းများရရှိပြီးစီးပွားရေးလုပ်ငန်းများပုံမှုအစဉ်ပြေလာပြီးဖြစ်တဲ့ကဲ့သို့ဒေတာဖွံ့ဖြိုးရေးအတွက်ကိုလည်းများစွာအထောက်အကူရရှိမည်ဖြစ်သောကြောင့်ဒေတာခန့်ပြည်သူများကလည်းဒီဆမ်မူဦးရဲ့မြို့တော်စီမံကိန်းကြီးအမြန်ဆုံးကောက်တဲ့ပေါ်နိုင်ရေးအတွက်လိုလိုလားလားမျှော်လင့်လျက်ရှိပါလေရှင်စီမံကိန်းဆောင်ရွက်ဖို့ဒေတာခန့်တောင်သူတွေကိုအကျိုးခံစား권မြေအဖြစ်ပိုင်ဆိုင်မှုရဲ့20ရာခိုင်နှုန်းကိုပြန်ပေးမှဖြစ်တယ်လို့လည်းသိရပါတယ်ဆမ်မူဦးရင်စီမံကိန်းတွေကိုဒီနေ့မှာအစိုးရကလွှတ်တော်ကိုတင်ပြခဲ့တာဖြစ်ပြီးဒီစီမံကိန်းတွေနဲ့ပတ်သက်လို့ဆွေးနွေးလိုတဲ့ကိုယ်စားလှယ်ရှိပါကဆွေးနွေးနိုင်တယ်လို့လွှတ်တော်ဥက္ကဋ္ဌကကြေညာခဲ့ပါတယ်။